မင်္ဂလာပါကျွန်တော်ဆရာကြီးစောပွဲမှုဆိုထားတဲ့သချင်းလေးဟောင်းလေးတပုတ်ပေါ့နော်အဲ့ဒါလေးကျွန်တော်ပြန်ဆိုကြပါလေလို့Yeshua Christ, y'all in peace.
ကျေးဇူးတင်ပါတယ်